Celebridia ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အော်တိုဘာလ31ရက်နေ့ကတော့ Halloween Night လို့ခေါ်တဲ့တရေကြီးများညဖြစ်ပါတယ်။ကျမတို့မြန်မာနိုင်ငံမှာတခိုးကြီးညဆိုတာကနာမည်ကြီးတယ်လို့ပဲ။အနောက်နိုင်ငံတွေမှာလည်းတရေကြီးများညကအရန်ကူမှာနာမည်ကြီးပါတယ်။ Halloween ညမှာဝိညာဉ်တွေရဲ့ကဘာနဲ့လူသားတွေရဲ့ကဘာကိုဆက်သွယ်ထားတဲ့တကားကပွင့်လာပြီးဝိညာဉ်တွေဟာလူသားတွေကိုဆက်သွယ်နိုင်တယ်လို့ယုံကြည်ကြပါတယ်။တရေတစ်စီတွေတကယ်ရှိရယ်ဆိုတာကိုယုံကြည်ကြတဲ့သူတွေရှိသလိုမယုံကြည်ကြတဲ့သူတွေကလည်းအများကြီးရှိလို့နေတာဖြစ်ပါတယ်။တရေတစ်စီရီအကြောင်းရိုက်ကူးထားတဲ့ဟော်ရာမူဗီတွေထဲကမှနာမည်အကြီးဆုံးနဲ့ထိတ်လန့်စရာအကောင်းဆုံးဇာတ်ကားကတော့ Conjuring ဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်။ The Conjuring ကားတွေထဲမှပါဝင်တဲ့ Ed Warren နဲ့ Lorraine တို့ဟာတကယ်လဲအပြင်မှာတရေ6တဲ့အင်ကြီးတွေကိုသွားပြီးတော့တရေ6ခံနေရတဲ့မိသားစုတွေကိုကူညီပေးခဲ့တဲ့လင်မယားနှစ်ယောက်ဖြစ်ပါတယ်။သူတို့ရဲ့ဖြစ်ရမှန်ကိုတွေးဇာတ်လမ်းတွေကိုအခြေခံပြီးတော့ The Conjuring ဆိုတဲ့ဇာတ်ကားတွေထွက်ပေါ်လာတာဖြစ်ပါတယ်။ဒီတော့ Halloween အထိမ်းအမှတ်အနေနဲ့ဖြစ်ရမှန်ဇာတ်လမ်းတွေကိုရိုက်ကူးထားတဲ့ကျောက်စီရအကောင်ဆုံးတဲ့ Conjuring ကရဲ့တရေတွေအကြောင်းနဲ့ဒီတရေတွေကို S နဲ့ Lorraine တို့ဇနီးမောင်နှံကဘလို့ခက်ခက်ခဲခဲနှိမ့်နှင်းခဲ့ရလဲဆိုတာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်1 The Conjuring Roger နဲ့ Caroline တို့လင်မယားဟာကလေးတွေနဲ့အတူ1980ခုနှစ်လောက်မှာ Harris Bay နယ်ကအင်လီစီကိုပြောင်းရွှေ့လာပါတယ်။အိမ်ပွဲစားကသူတို့ကိုမပြောပြခဲ့ရကတော့အိမ်နေရာကအိမ်မဆောက်ခင်တုန်းကတပ်ဖြတ်မှုလုံးကျန်မှုတွေကြောင့်လူတွေအများကြီးသိခဲ့ပြီးတဲ့နေရာကြီးဖြစ်ပါတယ်။အစပိုင်းမှာတော့တရေတွေကသဘောကောင်းပြီးတော့အနေရမပြုတ်တဲ့အပြင်ကလေးရီနဲ့ကစားတာတို့အိမ်မူကိစ္စတွေပါအလိုလိုကူလုပ်ပေးရုံနဲ့မို့သူတို့လင်မယားကသတိမထားမိခဲ့ပေမဲ့ကလေးရီကတော့သဘောကျနေခဲ့ပါတယ်။နောက်ပိုင်းမှာတော့တကားရီလိုက်ခောက်တာမျိုးလို့ဖြည်းဖြည်းချင်းကြမ်းလာပါတယ်။ဒီနေ့ကယ်ရိုလင်းပကံစီးနေတဲ့အချိန်မှာအနောက်ကဖန်ခွက်နဲ့ပြစ်ပေါက်ခင်ရပါတယ်။နောက်ပိုင်းမှာအိမ်ကပရိဘောဂရီကသူ့အလိုလိုရွေးနေတတ်ပြီးပရိဘောဂရီအကုန်အိမ်ရှိရောက်လာတဲ့အထိအချိန်ကြီးစိုးရွားလာပါတယ်။ The Conjuring name မှာအလမလီကိုသပင်ဆွဲပြီးတော့အခန်းထဲကနေအပြင်ထုတ်သွားခဲ့တယ်လို့အပြင်မှာတော့ငါလည်းအကြီးမလေးကိုသပင်ကနေဆွဲပြီးအခန်းနေရံနဲ့ပြက်ပေါက်ခဲ့ပါတယ်။တညာတမိသားစုလုံးအိတ်နေတဲ့ချိန်မှာကယ်ရိုလင်းနားမှာရှေးခေတ်အဝတ်စားတွေနဲ့မိမတအူကထွက်သွား။မထွက်သွားရင်တမိသားစုလုံးတီစီရမယ်လို့ပြောခဲ့ပါတယ်။အဲ့လိုနဲ့သူတို့မိသားစုဟာတိမခန့်နိုင်တဲ့အဆုံးမှာပြောင်းရွှေ့သွားခဲ့ပါတော့တယ်။ဒီတဲ့င်းဟာဝါရန်တို့လင်မယားစီကိုရောက်သွားပြီးတော့လော်ရိန်းတို့ရောက်လာချိန်မှာတော့အဲ့မိန်ကလေးဟာစုံမတအူဖြစ်ပြီးအိမ်နားကတဲ့ပင်မှာဇွဲချိုးချသေးပြီးတော့ဒီနေရာမှာပဲထာဝရနေမယ်လို့အစွဲနဲ့သိဆုံးခဲ့တာဖြစ်ပါတယ်။အစွမ်းကြီးတဲ့ဝိညာဉ်ဖြစ်တာမလို့ရုပ်ရှင်တွေကလို့တော့မရှင်းထုတ်နိုင်ခဲ့ပါဘူး။ဖုန်းတော်ကြီးပင်းခဲ့တာမလို့အရင်လောက်မချောက်တော့ပြီမဲ့အခုချိန်ထိတရေ6နေစဲအင်ကြီးဖြစ်နေပါဗျ။နံပါတ်1အန်နာဘဲ။ရော့ကတီအန်ဆိုတဲ့အယုတ်တွေဟာအယုတ်ဆိုင်တွေမှာတင်လိုက်တာနဲ့ချက်ချင်းရောင်းကုန်တဲ့အထိခက်စားခဲ့ပါဗျ။နက်စမောင်လီလူးဝစ်ရဲ့အမေကလူးဝစ်ကိုလက်ဆောင်ပေးဖို့လိုက်ဝဲခဲ့ပြီမဲ့ဆိုင်တိုင်းမှာကုန်နေခဲ့ပါဗျ။ကန်ဆိုးကျင်တော့ရှေးဟောင်းပစ္စည်းအယောင်ဆိုင်ဒီဇိုင်းမှာရော့ကတီအန်အယုတ်လေးတရုတ်တွေ့ပြီးတော့လူးဝစ်ရဲ့အမေကဈေးကောင်းပေးဝယ်ပြီးတော့လူးဝစ်ကိုလက်ဆောင်ပေးခဲ့ပါတယ်။အဲ့ချိန်ကစပြီးလူးဝစ်အိမ်ပြန်လာချိန်တိုင်းအယုတ်ကသူ့ဘာသာသူနေရာရွေးနေတတ်ပါတယ်။အိမ်နောက်ပိုင်းကလေးတယောက်ရေးထားသလိုစာတူလေးတွေ Hermie Hell Louis ဆိုတဲ့စာတွေတွေ့တွေ့လာရပြီးတော့ဒီနေ့မှာတော့အယုတ်ဟာစပွဲပေါ်မှာတကူလုံးသွေးတွေပြေးချနေပြီးတော့လူးဝစ်ကိုစိုက်ကြည့်နေခဲ့ပါတယ်။အိမ်မှာလန့်သွားတဲ့လူးဝစ်ကချက်ချင်းအယုတ်ကိုအမိုက်ပုံနဲ့သွားပစ်လိုက်ပါတယ်။အိမ်ညမှာဖုန်းလာလူကိုင်းလိုက်တော့အနာဘယ်ဆိုတဲ့ကောင်မလေးကချက်ချင်းလာပြန်မယူရင်အဖြစ်ဆိုးကြုံရမယ်လို့ပြောခဲ့ပါတယ်။လူးဝစ်ဖုန်းချလိုက်ပြီးအခန်းထဲငိုပြီးပြေးဝင်သွားတော့အနာဘယ်ကသူ့ကတင်ပေါ်မှာငုတ်တုတ်လေးထိုင်နေခဲ့ပါတယ်။အိမ်နောက်မှာတော့ဝါရန်တို့လင်မယားနဲ့တွေ့ခဲ့ပြီးတော့ဖုန်းတော်ကြီးတပါအကူညီနဲ့အတူသူတို့မြေအောက်ခန်းထဲမှာပိတ်လောင်ခဲ့ပါတယ်။အနာဘယ်ဟာခုနှစ်နှစ်အရွယ်ကလေးမလေးတစ်ယောက်ဖြစ်ပြီးတော့ရရဆက်ဆက်အသက်ခံရပြီးတဲ့နောက်မှာလေကွင်းထဲမှာအလောင်းပုတ်တဲ့အထိစုပ်ပြစ်ခံခဲ့ရတယ်လို့လော်ရင်းကိုအနာဘယ်ကပြောပြထားပါတယ်။ဒါပေမဲ့အထဲကဝိညာဉ်ကတော့အန်နာဘယ်မဟုတ်ပဲနတ်ဆိုးတပါလို့လော်ရင်းကသိနေခဲ့ပါတယ်။ဒါကတော့အန်နာဘယ်ဇက်ကကဖြစ်ရမှန်တပုတ်ဖြစ်ပါတယ်။ခုချိန်ထိလဲဝါရန်တို့ရဲ့မြေအောက်ခန်းထဲမှာအန်နာဘယ်အယုတ်ကိုသိမ်းဆီးထားပြီးတော့အယုတ်လေးကဇက်ကားရဲကလို့မဟုတ်ပဲအပြင်မှာတော့လုံဝကိုချစ်စရာလေးဖြစ်လုံနေပါတယ်။နံပါတ်3 The Conjuring 2 The Conjuring 2ဇက်လန်ရဲ့ဖြစ်ရမှန်ကတော့တရေ6တာကတဘာဝအတိုင်းပါပဲ။ပစ္စည်းတွေရွေတဲ့နေရံတွေပုတ်တဲ့ဓကားတွေဆွဲဖွင့်တယ်။ကောင်မလေးကိုမျက်နှာကျက်အထိဆွဲတင်တယ်တလောက်ပါပဲ။ကလေးရီရဲ့အမေဖက်ကီဟော့ဆန်ဟာကလေးရီနဲ့အတူအင်္ဂလန်နိုင်ငံကကန်ဆယ်ဟောက်စ်မှာနေထိုင်ပါတယ်။ပစ္စည်းတွေအလိုလိုရွေးတာတွေကလေးရီကိုဆွဲချတာတွေအကြီးမလေးကိုမျက်နှာကျက်မှာကတ်တဲ့ထီလုပ်ခဲ့ပါတယ်။ယဲရီကိုခေါ်ပြခဲ့ပေမဲ့ပစ္စည်းတွေကယဲရီရှိမှာပါအလိုလိုရွေးနေခဲ့ပါတယ်။အဲ့ဒီအကြောင်းအရာက UK တနိုင်ငံလုံးစိတ်ဝင်စားစုံအမှုဖြစ်ခဲ့ပြီးအိမ်မိသားစုပြောင်းပြီးတော့စိုင်းစီယာဂိုင်းလီယွန်ဖလီဖဲကအိမ်မှာခဏလာနေပြီးဒီအိမ်ဟာတရေ6တယ်ဆိုတဲ့သူ့စာအုပ်ဟာပေါက်သွားခဲ့ပါတယ်။ S နဲ့ Lorraine တို့ဟာအိမ်ကိုသွားပြီးတော့လိလာကြည့်တော့အတကတာမန်အိမ်တလုံးပဲလို့ဆိုခဲ့ပေမဲ့လော်ရင်းကတော့ဝရန်နာမှာလူတယောက်ထိုင်နေတာကိုမြင်ခဲ့တယ်လို့ပြောပြထားပါတယ်။ Celebridia ရဲ့ပရိသတ်ကြီးတို့ကဒါတော့အရန်ကိုမှအောင်မြင်ခဲ့တဲ့ The Conjuring ဆိုတဲ့ဇာတ်ကားရဲ့ဖြစ်ရမှန်ဇာတ်လမ်းလေးဖြစ်ပါတယ်။ပရိသတ်ကြီးတို့လည်းဒီဗီဒီယိုလေးကိုကြည့်နေရင်နဲ့ The Conjuring ကားကိုနောက်တစ်ခါပြန်ကြည့်ကြင်သွားပြီလို့လည်းထင်ပါတယ်။
ဒီနေ့ဗီဒီယိုလေးကိုတော့ဒီမှာပဲအဆုံးသတ်ပါရစေနော်အဆုံးထိကြည့်ရှုပေးကြတဲ့အတွက်လည်းအားလုံးကျေးဇူးအများကြီးတင်ရှိပါတယ်ရှင်